အားလုံးပဲမင်္ဂလာပါရှင်ယုံမလောနေပြန်လဲကြဆိုလိုက်ပါတယ်ဒီနေ့ယုံကတော့မြောက်ကလာပါမျိုးနဲ့ကလာကပါစေကန်ဒီတန်တန်တက်လမ်းမှာရှိရဟိုပိုဆိုတဲ့ဖူအန်ဒရင့်ဆိုင်ကိုရောက်နေရဖြစ်ပါတယ်ယုံကောင်းလေးတယောက်နဲ့လည်းချိန်ထားရပေါ့နော်အဲ့ကောင်လေးကဘသူဖြစ်မလဲယုံကဟိုပိုဆိုင်လေးကိုရောက်ပါပြီဆိုင်ပြေစင်လေးရလေးအပြင်းနေကြည့်ရင်တော့တော်တော်လေးကိုစွမ်းဆောင်မှုရမ်းရှိရဲ့အထက်ရောက်သွားပြီဆိုလို့ရှိရင်လည်းအဲကွန်လေးကအေးအေးလေးနဲ့စိတ်ချမ်းသာရတယ်ပေါ့နော်ဒက်ကိုရေးရှင်းလေးကလည်းချစ်စရာကောင်းအောင်လုပ်ထားတာဓာတ်ပုံရမယ်ဆိုရင်တော်တော်ထားရယုံကတော့အဲ့ဒီကဓာတ်ပုံလေးလည်းရိုက်ခဲ့သေးတယ်ပေါ့နော်အခုယုံချိတ်ထားတဲ့ကောင်လေးကလည်းရောက်မလာသေးဘူးဆိုတော့ယုံပုံလေးရင်မာလိုက်ပါအောင်မရှင်ဟာလေးရလဲဟောပါရှမ်းဖို့မောက်ချိုက်လို့ဘာကားစားဝင်လို့ရရတယ်မလာရှန်ကောတပွဲပလာပဲ။ဟုတ်ပါရှန်ကောကကျက်သားနဲ့ဝက်သားဆိုရင်6,900ပဲ။စီးပူးနဲ့ဆိုရင်8,000။မဲသားလုံးနဲ့ဆိုရင်9,800။အမောကိုဒီမှာမလာရှန်ကောရအောင်ဆိုတော့မလာရှန်ကောကိုဟွာရှေပွဲလက်နဲ့ပြီးလို့ရှိရင်ပန်းကင်းမုံနဲ့ယူမယ်နော်။အာဟုတ်ကဲ့။ပြီးတော့မောက်ချိုင်လေးယူမယ်။မောက်ချိုင်ကဘာနဲ့ဆိုင်ကောင်းမလဲ။ဟုတ်မောက်ချိုင်လေးဒီမှာဆိုရင်တော့ဝက်သားနဲ့ဟုတ်လား။ဝက်သားနဲ့ကောင်း။ဟုတ်။အဲ့ဆိုဝက်သားနဲ့ယူလိုက်မယ်နော်။ဟုတ်ကဲ့။ဝက်သားနဲ့တပွဲဒီမှာဟွာဘာရတည်လဲနော်ထို့။ဟုတ်ပါဝါဖယ်ရတယ်။ဝါဖယ်ရ။အေးရဝါဖယ်ဝါဖယ်ယူခြင်းလဲဟုတ်ဟာအကိုရောက်လာရတာဟာကိုတော်တော်စောင့်နေတာကိုဖောင်းအောင်ကြာနေမှာဝါဖယ်လိုပြီးလို့ရှိရင်ဆန်ဝစ်တို့ဖာကားလိုမှာပေးထားဟာလာရှန်ကောလိုမောက်ချိုင်လိုကိုကြိုက်တယ်ကြိုက်ဟမ်အကြိုက်တာပါမှမရှိကိုရောဖိုက်တော့စားဝါပါပါပါကဲဘူပေါင်းနဲ့ကိုရတယ်အာဘူပေါင်းပါစားမှာလဲဘူပေါင်းပါစားမှာလဲကြိုက်ရအမြင်ပုံစံနဲ့တည်းနော်တော်တော်စားခြင်းတွေအကောင်းတယ်ကဲအခုဆိုလို့ရှိရင်မှားထားတာလေးတွေရောက်လာပြီပေါ့နော်ဒါကြတော့မောက်ချိုက်ပါအာကြက်မဲလေးနဲ့နော်ရံကောင်နဲ့ကြက်မဲရံချိုက်ဒါကြတော့မာလာရှန်ကောပေါ့နော်ပစုံလေးကြီးပါပါတယ်ဒါကြတော့ဘာကလေးပါရှင်းတော့ဝသလေးနဲ့ဒါလေးကြတော့ဆန်ဝစ်လေးအရန်စားခြင်းညာကောင်းလေးနော်ဖိတ်စာနဲ့အဲ့ရတော့လုံးဝပစာထဲမှာကိုက်ချပလိုက်ခြင်းလေလို့ရှင်ဒီမှာဝါဖယ်လေးပေါ့နော်ဒါအိုင်စခရီးဝါဖယ်ဒီဘက်မှာကြတော့ဘလူးဘယ်ရီနဲ့လုပ်ထားဝါဖယ်ပေါ့နော်ဒီမှာလာချီရမစားခင်မရှိလေးနဲ့မရှိလေးတော်တော်ကောင်းတယ်လခုလုံးကောင်းလားအများကြီးမတောင်းလို့စားနိုင်ပါဘူးဒီမှာအေးပါကျိုးရတဲ့ဒူရီယံမရှိတော့ချောကလက်မရှိအဲ့လိုရှိရင်စတင်ပြီးတော့ဆွဲပါပြီစားကြပါအောင်ရောခုမောင်လူရင်ထည့်ပေးပါအရင်ထည့်ပေးခုကလည်းဝင်ထည့်ပလိုက်ရင်ပြန်ရလေခုကြိုက်ဘူးကိုရီးယားကသူ့ကိုနေနေတာငယ်လေးတည်းမုတ်ဖြစ်လိုက်ွယ်ကြီးသူကြီးလာလို့ရှင်တော့ကိုပြန်ွယ်တွေးပါမလားစိုးရင်ပြီးရယ်စော်လေးနဲ့ပဲဒီကမှာမုတ်နေပတ်စားမလားနေမောရှင်နေကောင်းလဲဒီဆိုင်တော့ခဏလာလာပြီးတော့မယ်ရိုးရိုးတွေကမြောက်ကလာမှာဆိုမုတ်တွေအဲ့လိုပတ်စားနေရှိနေနေပါလားကျတော့ကောင်းတယ်မောင်ထက်ရောက်လာပြန်ရောင်းစာကောင်းလားဒါလေးစားမလားခုနကတောင်းမရမကယူတော်တော်အမောက်ချက်တယ်ကိုမစားပါလေတော့မရှိဘူးငုံငုံစားမလားတိတိငုံငုံစားမလားရောတော်တော်ကောင်းတယ်နော်ရတာလေငုံအဆက်ဟတ်တယ်ချစ်စားမောက်ချိုက်လေမောက်ချိုက်ဘူးရတယ်တော့အားလိုက်တယ်မောက်ထက်ကမအမှန်ကန်ဒီမဲ့ဖွဲ့ရပါဈေးနှုန်းလေးလည်းမစိုးဘူးเนาะတင့်တယ်ဈေးတော့အားမကြီးဘာပြတယ်လဲဒီမှာလာစားတော့ဘာပြကြရလဲနားစားအောင်ပါလားတငယ်ချင်းတွေခေါ်ငယ်နေဒီဆိုင်เนาะဘူပေါင်းလုံးနဲ့ဆိုလည်းနီးခုတငယ်ချင်းတွေမဟုတ်တော့စားကြရတယ်ဝေးတော့ကြတော့နေရှိရဆိုရင်ငမွေးရစားကြလို့ချလာတယ်ဘယ်ပဲပြန်နေမဲ့တော့စားရလို့ကြောက်
ကဲနောက်ထပ်အရှိလေးကိုလည်းထပ်ပေါက်ကြည့်လာအောင်အင်းအောင်းမာရှန်ကိုလေးပြီးပါမယ်ထားကြပါဦးအင်း我先我看看这是啥风这带了一波嗯气死玻璃下来刚刚我没算两个遍嗯，拿到拿去，再带进去。不过，这种肉都是杀的，这种肉就杀啥来着？就是这样摘，这样摘下去。新中国站的那个，我用毛菜的怪物，我用三年的色素过上来，还有新中国的木头的当官呀，一个，用的那便宜吧，老辣椒麻辣香哦，三块加加肉，超好买呀，对吧？比国内七十年八十的，啥子料？啥子的？那大理用啥？嗯，这点你别。那你们家的？嗯，别买别买。干了呢？带来了。啥味是的？啥吧？哦？我觉得乌怎么样？赶紧拿我这个干来一个嘛！哦，那一点汤你要送来的，那那干啥的？没得。阿妹爷，阿妹爷，哪只 ？cheese 咖喱，阿咖喱。嗯，嗯嗯嗯。哇，快点下来！这家人呢？啊，家人呢？哎呀，对，太热了，嗯，太热了。我买这些，我回家吃。嗯，太白了。我忘了啥了，我也单位。茶吗？嗯，忘了红包，拿个红。嗯，我加不了给你的话。啥？你干啥？写的，那啥不来阿姨？我那窟窿可在那等等。我们家妈三三万，那你那边咋来的？嗯，留给人家吧。我不会的嘛，那你们干啥？嗯呀，妈的！你家妈给我发红包，还要看你眼睛。看你留几粒在，啊，就在那哈嘞。几粒木几粒？几粒木能去掉哇塞？嗯，巧克力 ，ice cream 要啥？
ก็ล่ะอืมบลูนี่เนี่ยยาดาอืมบลูนี่เนี่ยก็ช็อกโกแลตยาดาช็อกโกแลตยาดาเนี่ยรู้มั้ยยังไงหมูนี่เนี่ยด้วยซาเลนี่ใช่มั้ยหรือยาดาชีนี่เอวายาดาเดียวป่ะล่ะรู้มั้ยนี่ป่ะใช่ล่ะ นั่นจุดดิไปอะไรมาจุดอืมอืมอืมเฮ้ยอะไรพวกนี้อะไรพากันได้สร้างอะไรเปล่าไหมพอดีมาอะไรเจอเลยไปเอ๊ะเสียงยาวมากแต่พนักงานมาซ่าเราแต่พนักงานเช่นให้อะไรอยู่พากันวัดได้เนี่ยส่วนตัววัดได้ไม่ใช่อยู่เลยไปเดียว เท่าจริงๆอ่ะโซโล่กันอาลูจ่อแข็งเนี่ยฮะพังก็คงจะอาลูจ่อแข็งเนี่ยโอเคป่ะกูอืมพังก็ผิดหวังเหรอกูป่ะพังก็ยังหลงหวังเลยไอ้เท่มาหลงหวังชิชิมิมิชิชิเนี่ย ว่าปองเฮ้ยช่วยเนี่ยว่าปองเนี่ยอืมทำไมไม่หายไม่หายเนาะปากอะไรเช่นอะไรเนี่ยปากอะไรเช่นอะไรไปทางไหนไปมาเลย แล้วก็พ่ออันนี้ด้วยอันนี้ก็สาดเดียวนะฮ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 ะ
你要杀马来哟，杀你的。嗯，阿姐吧。杀。其实你读的不容易了，高年二千。阿叔，请你们杀杀来吧，我们。ကျွန်တော်တို့ခုစားပြီးသွားပြီပေါ့နော်စားလို့တော်တော်လေးကောင်းတယ်ပြီးလို့ရှိရင်အေးစစ်စစ်လေးထိုင်စားရတာလို့ပြောရမယ်စိတ်လည်းချမ်းသာတယ်ပေါ့နော်ပူပူလောင်လောင်နဲ့မဟုတ်ဘူးပြီးတော့သတင်းကောင်းလေးတစ်ခုပြောပြမယ်ဘာလဲဆိုတော့ဒီမှာတပေါင်းခွဲဖို့ပြည်တိုင်းပေါ့နော်ဒီဟာလေးတစ်ခွက်ရမယ်ပေါ့သုံးခွက်ပြည့်လို့ရှိရင်တန်းပါဆန် off 5ခွက်ပြည့်5ခွက်မြောက်ဆိုလို့ရှိရင်မလာရှန်ကောတစ်ခွက်ပေါ့နော်ဒီဟာလေးအကုန်လုံးပြည့်သွားမယ်ဆိုလို့ရှိရင်2000တန်းကူပွန်လေးတက်ဆောင်ရမှာပေါ့နော်ဒါလေးကလည်းရမ်းမိုက်တယ်ကျွန်တော်ဆိုလို့ရှိရင်တော့ခဏခဏလာစားလို့ရှိရင်2000လောက်ကုန်ကခဏလေးနဲ့ပြည့်သွားမှထင်တယ်စားလို့လည်းရတာရမ်းကောင်းပါတယ်ယုံဒီဆိုင်တို့တကယ်တကယ်ကိုကြိုက်တယ်ပေါ့နော်ဟိုဆိုင်လေးကကြတော့တန်တာတက်လန်ပါပေါ့နော်လာကဘာစေကန်ဒီတန်တာတက်လန်အမှန်545ပေါ့နော်ဒီထိတ်တက်တဲ့နေမှာပဲအရန်ကြီးနဲ့မဝင်အောင်ထိတ်နာနေမှာပဲဆိုင်လေးကလည်းမိုက်တယ်တပုံလေးပါရိုက်မယ်ဆိုလို့ရှိရင်လည်းတော်တော်မိုက်တယ်ပေါ့နော်ကျော်ရရကြိုက်ပါတယ်ဒီမှာအစားအသောက်တွေနဲ့ဆော့ဆုံနေနေရတယ်အေးတွေလည်းဆုံနေဆုံနေနေပါတော့မစ်ရှိတ်တွေရောဝါဖယ်တွေရောအဆုံပဲအာမွေးရတင်နေလိုက်ဖက်တဲ့အလိုမလာရှန်ဟောမောက်ချိုက်တို့တွေရောအကုန်အဆုံနေရအရန်ကြိုက်တယ်အဲ့တော့ကျွန်တော်ယူအန်ဒီဇိုင်းလေးကိုလာဖို့တော့ recommend ပေးပါပေးပါတယ်ရှင်အဆိုလို့ရှိရင် UF blog လေးဒီနားမှာလည်းရန်နာလိုက်ပါမယ် UF YouTube channel လေးနဲ့ Facebook page ကိုလည်း like and follow subscribe လုပ်ပေးကြရအောင်နော်အဲ့လိုရန်ချစ်ပါရှင်တက်တာ